দিলো ছিলেন দুনে দিলো হাসাকে ভিড়ে তুমি ও দলে ไปเพชรอะไรเหรอนี่หมูเหรอดอกยะเจ๋งนี้สั่นหยองจีนี้ซาตาเกดูดิอ่ะนี้หมูเหรออสาแล้วใส่ไข่ยะเดี๋ยวล่ะอะมาบ่าวเปียวเนี่ยแหละจม่าตะเกน้ําไม่เลยดาวะเนี่ยน้ําไม่ได้เนี่ยเดี๋ยวจะเอาของซื้อหยองจอกกูโหไม่ผิดน่ะเนาะมะนี่โรงอ่ะอมารัวลาไปแล้วทําไมมาเลยด้วยจังมะโหจม่าเตะๆชะๆๆชะเปียวบิแท้ไปไล่ดาวะโหพี่รอบลุผิดบิซื้อหยองเดซัวตะเกจม่าน้ําไม่ได้ดอกกูซื้อหยองจอกเสียอาจารย์ชื่อนี้อสาแ
ီကဓမင်းကိုစားပြီးတော့ဒီလိုမျိုးဖြစ်တယ်ဆိုတော့တစ်ခါမှမဖြစ်ခဲ့ဘူး။အေးအရင်ကမဖြစ်တာမသိဘူး။အခုကဖြစ်ပြီ။ကျွန်တော်တိုင်တော့ကိုဆင်းအောင်ရောက်ကုန်ပြီ။ညီပြောင်ပြန်ရှင်းမရတယ်ကြောက်။မဟုတ်ဘူးအမ။ဟုတ်မဖြစ်နိုင်ပါဘူးအမ။အေးကျွန်မပြီးတော့ဘာမကောင်းတာမှလည်းမလုပ်ခဲ့ဘူး။ဘာအစိတ်မှလည်းမခက်ခဲ့ဘူး။အဲ့ဒါဆိုညီကငါ့ကြောင့်မတရားဆွဆွေးနေကြပါ။ညီကအဲ့လိုပြောချင်တာလား။အဲ့လိုပြောတာမဟုတ်ပါဘူးအမ။တခုခုနားလည်မှုလွဲတာဖြစ်မှာပါ။ဒါပေမဲ့ကျွန်မဓမင်းဟင်းကိုစားပြီးတော့ဖြစ်တယ်ဆိုတော့ဟိုလုံးဝမဖြစ်နိုင်ပါဘူး။အာညီကညင်းနေပေါ့လေ။ရုပ်ကလေးကတန်းတန်းညစ်ပတ်နေ။အစာရောမှအစိတ်ခက်ရလေ။ညင်းညင်းနဲ့ဆိုလည်းရတယ်လေ။ရအကျောက်တော့သွားတိုင်ရုံပဲရဲစခန်းကို။ဟုတ်အဲ့လိုတော့မလုပ်ပါနဲ့အမရေ။ဟုတ်ကျမတကယ်တောင်းပန်ပါတယ်ပြီးတော့ဟိုကျမတော့ဖြစ်တယ်ဆိုတာလည်းလုံးဝမဖြစ်နိုင်လို့ပြောနေတာပါ။ညီလုံးဝခွင့်မခံဘူးပေါ့။ရတယ်လေ။သွားမယ်။ကျမတော့ဘလုံးမနားမလည်နိုင်တော့ဆင်းရုံရောက်တဲ့ပြီးရောက်နေရတာ။ तू ကသူ့ပြစ်ပါလို့ဝင်မခံတဲ့ပြင်ညင်းနေသေးရဲ့။ तू ရောသူ့ဆိုင်ကိုတရားစွဲမယ်။ထောင်ကြမှာပဲသူ့ပြစ်ကို तू ဝင်ခံမှာပေါ့။ဦးလေးတို့လည်းဦးရီရဆောင်ပေးမှာပါ။ကလေးမစိတ်ကိုလျှော့ပါ။တစ်ဖက်ကလည်းတမီရွေးမှားခဲ့တဲ့ပုံမှန်သိနေပြီပဲ။ဒီကလေးဟာဦးရီရကလေးပါ။သူ့မှာအဲ့ဒီလိုစိတ်မရှိဘူး။အစာထဲမှာသူမတည်ပဲတခုခုမှားထည့်မိလိုက်လို့နေပါဦးလေးတို့တေချာစုံစမ်းပြီးကလေးမတို့ကြည်နော်ဦးရီယာလုပ်ပြီးပါပါညညမအဲ့လိုမလုပ်တတ်တာဦးလေးတို့လည်းတင်ပါပါညညဆိုင်အထမင်းဟင်းနေအကုန်လုံးဘယ်တော့မှအမမရှိအောင်ချက်ခဲ့တာပါအမတို့လည်းကျမတောင်းပန်ပါတယ်ဘာကြောင့်ဆိုတော့ကျမမသိပါနဲ့ကျမဆိုင်ရထမင်းနေအကုန်လုံးကျမကိုယ်တိုင်ချက်ခဲ့တာပါ။အော်ဆရာလေးပါလား။နားပါဆရာလေးထိုင်ပါခင်ဗျာ။ညညကျွန်တော်ဆေးရုံသွားနေလို့နည်းနည်းနောက်ကျသွားတာပါ။ဦးလေးဆေးရုံကဆရာဝန်တွေကိုတေချာမေးကြည့်တော့အစာအစိတ်တင်တယ်လို့ပြောပါတယ်။အဲ့ဒီပြဿနာတွေအတွက်ကိုကျွန်တော်ပဲသူ့ကိုစားတောင်းပန်ပါတယ်ဗျာ။ညညရဲ့ပြဿနာတွေအားလုံးကျွန်တော်တာဝန်ယူပါတယ်။ဒါကကျုပ်တို့ရောကចောင်းဆရာလေးပဲ။ထမင်းဆိုင်ပန်ရှင်ညညအတွက်သူတာဝန်ယူပါတယ်တဲ့ចောင်းဆရာလေးက။ဟုတ်ပါတယ်အမရေ။အခုဖြစ်နေတဲ့ပြဿနာတွေအားလုံးကိုအမဘက်ကကြေအေးပေးပါလို့ကျွန်တော်ဘက်ကပဲတောင်းဆိုပါတယ်။ထမင်းဆိုင်ကလည်းဖွင့်လာတာကြာပါပြီ။ဒါမျိုးတစ်ခါမှတော့မဖြစ်ဘူးပါဘူး။အခုဖြစ်သွားတယ်ဆိုတာကလည်းအမားတစ်ခုကြောက်လို့ထင်ပါတယ်။အဲ့ဒီအမားတွေအတွက်ကိုကျွန်တော်ဘက်ကပဲတောင်းပန်ပါတယ်ဗျာ။ပြီးတော့စေယုံတက်နေတဲ့လူနာအတွက်ကောအခုပြဿနာတွေအားလုံးကျွန်တော်ဘက်ကပဲတာဝန်ယူပါတယ်ညညညညတိတ်ပြီးတော့စိတ်ဝင်ကောင်းဖြစ်ပါနဲ့ကျွန်တော်တွေအားလုံးဖြည့်ရှင်းနိုင်ပါတတ်တလုံးထမင်းဟင်းရောင်းလာတာပါဆရာလေးရေ
တခါမှပြဿနာမဖြစ်ခဲ့ဘူး။ဘာဖြစ်လို့များအခုချိန်ကြမှာ။တိတ်လဲဝင်းနေမိပါနဲ့ကွယ်နော်။ဒီဟင်းဒီသမင်းတွေအားလုံးညံ့ညူလက်နဲ့ကိုယ်တိုင်ချက်တာပါအမေရဲ့။မချက်တတ်မပြုတ်တတ်တဲ့အရွယ်။အချက်ပြုတ်ကိုအမေစီကတင်တော့တာမှာညံ့ညူတခါမှမမားခဲ့ဘူး။အမြဲတမ်းလဲစည်ရနာထားတယ်။စူးစမ်းပြီးတော့လဲချက်ပေးခဲ့။ခုလိုမျိုးဆိုင်လေးကနာမည်ရကားစားအစဉ်ပြေတော့မယ်ဆိုပြီးတွေးမိုံရှိသေးတယ်ဒီလိုပြဿနာကြီးကထဖြစ်တယ်ဆိုတော့ညညိုတော့ဘာလို့လုံးလုံးဝမှန်းဘူးမသိတော့ဘူးညညိုဝင်းနေမိပါနဲ့တမီးရဲ့ညညိုမိနာမှာအမေရှိတယ်လေတမီးအမေရှိပါတယ်တမီးကိုဖြစ်ချင်ရဖြစ်ဆိုပြီးအမေပြစ်မထားပါဘူးကွယ်ပြီးတော့သမီးမစိတ်ရှိတယ်လေသမီးရဲ့သမီးဘာပဲဖြစ်နေဖြစ်နေစိတ်လေးကိုမြင်အောင်ကြည့်လိုက်နော်ငါသမီးစူးစမ်းနေတာစိတ်လေးအတွက်ပဲမလားကိုသားသမီးအတွက်စူးစမ်းနေတဲ့မိခင်တယောက်ကပြဿနာတစ်ခုကိုကြုံတွေ့လာတာနဲ့ဝင်းနေနေလို့မရဘူးလေသမီးရဲ့အာတင်းတာပါနော်သမီးနော်ဟုတ်ပါတယ်ညညပြဿနာတိုင်းမှာအဖြေဆိုတာရှိပါပြဿနာတိုင်းလည်းဖြေရှင်းလို့လည်းရပါတယ်။အခုဖြစ်နေတဲ့ပြဿနာတွေအားလုံးကိုကျွန်တော်တို့တွေအားလုံးဝိုင်းပြီးတော့ဖြေရှင်းကြရအောင်နော်။ဟုတ်ကဲ့ပါဆရာလေး။အော်ခုနတော့ကလေညညူကခေါင်းထဲမှာထုပူနေတော့ဆရာလေးကိုကျေးဇူးတင်စကားပြောဖို့မေ့သွားတာ။စိတ်မရှိပါနဲ့ဆရာလေးရဲ့။ဟုတ်ကူညီပေးတာတွေအားလုံးတော့ညညူတကယ်ကျေးဇူးတင်ပါတယ်။ရပါတယ်ညညူရဲ့။ကျွန်တော်ကိုကျေးဇူးတင်စရာမလိုပါဘူး။ကျွန်တော်ကဒီရွာဆရာတယောက်ပါ။ကို့ရွာသားဘက်ကနေအရာအားလုံးအဆင်ပြေဖို့တတနာရီဖြည့်ရှင်းဖို့အတွက်ကျွန်တော်မှာတာဝန်ရှိပါတယ်။ညညိုသားဆော့ဆော့ကတော်တော်ပြောတယ်လို့မျိုးတမီးလေးစိမ့်ကိုသာတွေးပြီးတော့အာတင်နာနော်။ညညိုအာတင်နာမှာပါဒီပြဿနာကြောင့်အစင်မပြေဘူးဆိုရင်တော့တမီးလေးစိမ့်အတွက်ညညိုအရာရာအာတင်ပြီးအကောင်းဆုံးစူးစမ်းမှာညညိုအရာအလုံးကိုအစင်ပြေရဲ့လူဆိုတာလည်းမရှိပါဘူး။အမားမလုံးပြီးတဲ့သူဆိုတာလည်းမရှိပါဘူး။တစ်ချိန်တစ်ခါအမားလုံးမိယုံနဲ့ဒါလေးဆိုင်ရဟင်းနေကိုမမြောက်ယူတော့ချစ်တာပါ။ကျမတို့နှစ်ယောက်ကလိုအပ်တာကိုပြင်ဆင်ပေးတာပါ။ကျမတို့နှစ်ယောက်ကဆိုင်ပန်းရှင်းနဲ့လာစားတဲ့သူတွေကိုပြင်ဆင်ပေးတာပဲအဓိကလုပ်ရတာပါ။ဒါဆိုညညဟင်းချက်တဲ့အချိန်ညီမတို့လည်းဝိုင်းကူလုပ်ပေးကြတယ်ပေါ့။ဟုတ်ကဲ့ဆရာလေးမနေ့ကကျတော့သူတို့အော်ဒါတွေမှမမှဆို9နိုင်လောက်ကထားချစ်ကြတာပါ။မမြညကစိတ်ကိုကြည့်မယ်ဆိုရင်ခဏပြန်တော့တာပါ။ဟုတ်တယ်ဆရာလေးမမြညကဟင်းဥစွာနဲ့ပေးချထားလိုက်လို့မှာသွားပါတယ်။အကြံကျမတို့လည်းဟင်းဥစွာနဲ့ပြို့ချထားပြီးဘာမှမလုပ်ပါဘူးဆရာလေးကျွန်တော်သိပါတယ်ဗျကျွန်တော်သေချာအောင်လို့အသေးစိတ်မေးနေရပါဟင်းချက်တဲ့အသီးနှံတွေမှာရောဟင်းချက်တဲ့နေရာမှာပါဘာမှပြဿနာမရှိဘူးဆိုတော့ဒါစဉ်းတော့စဉ်းစားစရာပဲမနေ့မိုးလင်းအစောကြီးစိုက်မဖွင့်သေးတာဘာမှလည်းလာအောင်မှာမဟုတ်သေးဘူးအော်မနေ့ကဝါထွေးနေအောင်တွေးလိုက်သေးတယ်ကျမဟင်းချင်နေတာဝါထွေးမြင်ပါတယ်ဆရာလေးဝါထွေးကဘယ်လောက်အစောကြီးဘာလာလောက်တာဟာလာလုတာလဲတော့ကျမလည်းမသိပါဘူးဆရာလေးရေကျမဟင်းကိုချပြီးဖောက်ဝိုင်းပြင်ဖို့သွားနေဘာထွေးကိုတွေ့လိုက်ပြီးတော့ဘာလုပ်နေလဲလို့တော့နှက်ဆလိုက်မိသေးတယ်ဘာထွေးကိုညီမလေးလှမ်းမြင်လိုက်တာလား
Hold that, Sally. Who will let my yenny be? Simon Gonhagin Yarra Dre. Tabby May, Manessa Somo. The Chalu or Trilo, the Mamma Minia Lotinida. And another mauve, what in my Zalem Chivene, Manessa do Ballo Ballet. เสียลี่จ้องท้าတော့မလို့လားเสียลี่อ๋อဟုတ်တယ်ဝါထွေညီမဟောဇီရပြန်လာဟုတ်တယ်เสียลี่ရဲ့ဝါထွေရကိုယ်တိုင်ဈေးတော့ပြီးကိုယ်တိုင်ဟင်းချက်တာလေကောင်းတာပေါ့ဗျာကောင်းတာပေါ့ဝါထွေဟင်းချက်ပြီးเสียลี่တို့ထမင်းညိုင်လာဖို့ပြင်မယ်เนาะရပါတယ်ကျွန်တော်တို့ဘာမှမလုပ်ပါနဲ့အားနာเสียကြီးအားနာเสียလားเสียลี่ရဲ့เสียลี่တို့ဟင်းတစ်ခွက်ပူချက်တာဝါထွေပန်းကြည့်ပါဦးเสียลี่ဟောကျေးဇူးတင်ပ
ဘာတွေစိတ်မြညူဆိုင်ရောရောက်ဖြစ်သေးလားမရောက်ဖြစ်ပါဘူးဆရာလေးရဲ့မမြညူလို့ဆိုင်မှာအစိတ်ခက်ခံပြီးပြဿနာဖြစ်နေလေလို့အဘကတော့ပြောတယ်မမြညူလို့အစဉ်ပြေးလာရင်အစိတ်ခက်ခံရရဲ့လို့ဘာတိအဘပြောမှာသိရအားလုံးကတော့အစာစိတ်သိနေဆိုတာလို့သိထားကြတာဟိုကြည့်ရတော့ဘာတိအဘတော့မှားပြောလိုက်ပြီနဲ့တူပါတယ် ဒီကိစ္စကလည်းတွေးရတာရောမဟုတ်တာတော့သိကြပါတယ်အခုလက်ရှိကတော့စုံစမ်းစေပါအဖြေကတော့ဘာမှတော့မသိသေးပါဘာထွေးရောအိတ်နဲ့ကဘာကြီးများမြင်လိုက်သေးလဲဘာထွေးရဲ့ဘာကိုမြင်ရမှာလဲဆရာလေးရဲ့ဘာထွေးဘာမှမမြင်ပါဘူးဟောဟိုစိတ်မြညူဆိုင်ကကောင်းမလေးအောင်ပြောသေးတယ်အိတ်နဲ့မနက်ကဘာထွေးဆိုင်ရှိကိုလာလို့သူတော်နှုတ်ဆက်လိုက်သေးတယ်တဲ့ ဘာထွေးမသွားပါဘူးဘာထွေးညီမအကိုနောက်ထပ်တစ်ခုထပ်မေးမယ်နော်ညီမအကိုမညာဘဲနဲ့အမှန်တိုင်းပဲဖြေပေးပါညီမအဲ့ဒီမနက်ကစိတ်မြညူဆိုင်ရှိမှာဘာသွားလုံနေရလဲအဲ့ဒီဆိုင်နာမှာဘာဖြစ်လို့ရှိနေရလဲညီမအကြောင်းကိုတယောက်ယောက်ကသိထားတယ်ညီမကိုတယောက်ယောက်ကမြင်ထားမယ်ဆိုရင် ဆရာလေးတစ်ဖက်လေးသုံးဆောင်ပါအောင်ဟုတ်ကဲ့ပါတော်တော် ဟုတ်ကဲ့ပါတမီးစိတ်လေးချထားရင်ပြပါဦးဟာဒါပါရင်လေမှန်ချပါဟုတ်ဒီချက်တောင်ရမစလာထည့်တာလေထည့်တာပေါ့မြညိုအရန်လဲခံစားမနေပါနဲ့တမီးရဲ့တမီးရဲ့စေတနာမေတ္တာမှန်လို့ရှိရင်နှကောင်းညက်မြက်တရားတမီးတို့ဒီတိုင်းကြည့်မနေပါဘူးဟုတ်ကဲ့ပါမင်းတမီး
ဖေရောက်သမီးကိုယုံကြည်တယ်။ငါချွေးမလေးဘလောက်စိတ်ထားဖြူစင်လဲဆိုတော့ဘသူမှမယုံရင်တော့မှအဖေနဲ့အမေရောက်သမီးဘက်မှာအမြဲတမ်းရှိတယ်။အဲ့ဒါကိုစိတ်ချသမီမင်းတို့အရင်လည်းခံစားမနေပါနဲ့တမီးရဲ့တမီးရဲ့စေတနာမေတ္တာမှန်လို့ရှိရင်နှကောင်းနဲ့မြတ်တရားတမီးကိုဒီတိုင်းကြည့်မနေပါဘူးဆရာဆရာဒီမှာကျွန်တော်ငယ်ချင်းချောလဲလို့ဟာမင်းတို့ကောင်းနေရလဲကွာဆောင်းဝဲတလောက်မိနေဘာလို့အဲ့လောက်တော့ဆော့ရလဲကြောက်ရင်ဘယ်နားနာပါဟာဒဏ်ကလည်းတွေးနေပါလားမဖြစ်ဘူးမဖြစ်ဘူးမင်းတို့ငါစေးကန်းကြီးပို့ပေးမယ်ပြီးမှအိမ်ပြန်ပို့ပေးမယ်ဒါနေခဲလိုက်တော့ဟုတ်ကဲ့ကွာဆရာလေးလိုက်ပို့လို့ပေါ့ကွာငါသာဆိုရင်စေးကန်းပို့ပြီးတော့ဆရာဝန်အကြီးကြီးနဲ့ထိုးခိုင်းလိုက်တယ်မင်းဘုရားစေးစရာတရက်တည်းစေးကူးရတာမရှိဘူးမင်းတို့စေးကူးနေရတာနဲ့ပဲခံများများဆရာလေးလက်ထက်ကင်လာတဲ့ဆေးရခုလိုတာယာမျိုးဖြစ်တဲ့အခါလိမ့်နေဆေးဆရာလေးရဲ့အော်ဟုတ်လားဆရာကြီးအာမရှူနဲ့ဆရာလေးဘာဖြစ်လို့လဲဆရာကြီးအသက်ရှူလမ်းကြောင်းနေပါဇက်တဲ့ဝင်သွားရင်စိတ်တောက်ဖြစ်တတ်တယ်ဆရာလေးရဲ့ဒါပေမဲ့သေတော့မသေဘူးငူတာတို့အန္တရာတို့တော့ဖြစ်တယ်ဆရာလေးဟုတ်ဒီဆေးရဲ့အနံကမှွေးနေတော့ကျွန်တော်လည်းရှူမိတယ်လို့ဖြစ်သွားတာပါဟုတ်ကျွန်တော်ဆက်စုတယ်လို့ဖြစ်သွားရင်ဆရာကြီးတောင်းပန်ပါရဲ့ဗျဖြစ်ပါဦးဆရာလေးရဲ့ဆရာလေးတို့အန္တရာဖြစ်မှာဆိုလို့ပြောတော့မြမတလေးသုံးဆောင်ရဆေးရုံနမ်းမကြည့်ရဘူးတဲ့ဒီကလေးကတော်တော်ဆော့တယ်ကလေးတော်ကြာတိပင်မောကပြုတ်ကြလိုက်မြောင်းနေပြုတ်ကြလိုက်နဲ့အခုလည်းဒူးတွေပြဲလာပြန်ပြီဆရာလေးရဲ့တွေ့လားမင်းဖိုးကမင်းကိုစိတ်ပူလို့ပြောနေပြီမင်းကိုယ်တိုင်ကလည်းအရင်ကိုဆော့တာဟုတ်ကွာနောက်တစ်ခါဒီလိုတန်းရည်မဖြစ်အောင်ထပ်မဆော့နဲ့ဆက်ပြောကြားလားဟုတ်နောက်တစ်ခါဒီလိုဖြစ်ရင်မင်းကိုရွာဦးကျောင်းပို့ပြီးသင်္ကန်းစီးကိုင်းလိုက်မယ်ကြားလားအသေးလေးကျောင်းသားကိုလှုပ်တော့လေစော့နေနေတော့အသေးလေးနေငါစကားနားမထောင်ဘူးလားငါဆင်းလာရိုက်မှာနော်မိတ်ဆွေတော်ဦးမိတ်ဆွေတော်ဦးကဲတားလို့တပီတို့ဆရာရှေ့ရနေဆိုပြမယ်။သားတို့သမီးတို့ကနောက်ကနေညီညာညာလိုက်ဆိုကြနော်။ဟုတ်ကဲ့။စဆုံမယ်နော်။မိတ်ဆွေသောဦး။မိတ်ဆွေသောဦး။ရှေ့လွန်လေပြီးသောအခါ။ရှေ့လွန်လေပြီးသောအခါ။တော်ဤအတွင်ရှိ။တော်ဤအတွင်ရှိ။ရေအိုင်တခု၌။ရေအိုင်တခု၌။လက်တကောင်းနေ၏။လက်တကောင်းနေ၏။ထိုအိုင်အနီး၌။ထိုအိုင်အနီး၌။သမင်တကောင်းနေ၏။သမင်တကောင်းနေ၏။ထိုအိုင်ဤ။ထိုအိုင်ဤ။အနီးသစ်ပင်၌။အနီးသစ်ပင်၌။ခေါ့ရှာငှက်တကောင်းနေ၏ခေါ့ရှာငှက်တကောင်းနေ၏ထိုတတဝါသုံးဦးတို့သည်ထိုတတဝါသုံးဦးတို့သည်အဆွေခင်မွန်းဖြစ်ကြ၍အဆွေခင်မွန်းဖြစ်ကြ၍တဦးနှစ်တဦးတဦးနှစ်တဦးချစ်ခင်စွာနေကြ၏ချစ်ခင်စွာနေကြ၏ဆရာကျမအသေးလေးရဲ့အမိပါဟုတ်ကဲ့ခင်ဗျာအသေးလေးနေမကောင်းလို့ကြောင်းတက်နိုင်ဘူးဆရာအာမဲအန်နေတယ်အစာအစိတ်တင်လာတော့မသိဘူးဆရာဟုတ်အိမ်ကလူကြောက်မှန်ရေးဘူးကိုတော့ခေါ်နေကြဆရာကဲပါအောင်ဆရာရဲ့အသေးလေးကောင်းပြီလေဟိုကျွန်တော်တခါလေးလိုက်ခဲ့လိုက်မယ်ဟုတ်ကဲ့ဆရာကဲသားတို့တမီးတို့ဆရာအပြင်ခဏသွားလိုက်အောင်မယ်ဒီစာပိုက်ကိုဆက်ဆိုထားကြနော်ဟုတ်ကဲ့ဆရာမေဆွေတော်ရေလိုလေးပြီးတော့အဲပါတော်ကြီးရဲ့ပြီးကြီးရေအားတခုလာလေးတော့မေဆရာကလေးကဘာဖြစ်တာလဲအချိန်လျော့ဘယ်လိုရှိ
เดี๋ยวจะไปละเสียถ้าพาเลยเปล่าอะเลี้ยงได้ไม่รู้สูบเลยภาษาเรียกว่าลูกชิ้นอาซาเสด็จเสด็จเสียอาจองคลีเนี่ยเล่นไม่มีเนี่ยมาท้าวลูกไปบ้านเสียอ้าวมิชูเนี่ยเสียเลยบาเพียวเลยเสียเลยแต่ชูหลังยองนี่ภาษาเดียวกันหน่อยใส่ดาวเพียวดันเนี่ยเสียเลยถ้าพี่แม่ตีร้องไม่ได้หูมูรารู้อานารู้รับเชื่อเลยเสียจะนอนด้วยกูเลยจ้าสีเดียวมีมือเนี่ยตู้นี้ตัวเว้ยเนาะอุบาร์เสียจะมาเงงเงี้ยเลยที่เสียอุดงเงี้ยรับดีไทม์กางเนี่ยเสียกางอุดตัวบาร์เลยที่เสียบาเพียวเองมองยังทารีอาโน่ว่าทุ่มมาอยู่ว่ะว่าทุ่มจังพี่อ่ะว่าที่บาพี่ลูกยันอยู่ทุกข์ยากสิจริงอะไรยันอยู่บาพี่ลูกคู่ลูกลูกอะไรอุลีลูกเปลี่ยนไปลูกจะพัฒนาเลยทุกข์ยากแค่ไหนทุกข์อะไรติดๆเลยมั้งอ่ะคู่โลพี่อ่ะตะมีอยู่ไปลุกขึ้นมาตะมีมาลูกตะมีอ่ะตะเพ็ดตาทุกข์ยามลุกตาแล้วเปล่าไปเลยเมียนอยู่เสียลีน้ามาไม่ชื่อเสียจริงหรอกเมียนอยู่เนี่ยเสียลีตุรุเมียนไล่ได้พอถึงเมียนอยู่มุ้งเนี่ยเมียนอยู่เสียลีน้ามาไม่ชื่อเสียจริงคนเนี่ยเมียหนูเนี่ยเสียอะไรเนี่ยดูเปลี่ยนอ่ะတွေ့တော့ว่ารู้สึกดูว่าแหละไอ้ญาเว้ยเสียไอ้สีตั้วอยู่တော့ซี้ไหวแกเนี่ยจะตู้สั่นอยู่ตั้วแกอะซ่าတော့เฮยอยู่ได้ที่แท้ไม่ยีเหวแกป่าวทําแม้กว่าทุยောက်ตั้วในเฉยมาไอ้เปียมาแล้วบดุมาไม่ใช่เฮยอยู่ตะลงอยู่တွေ့อ่ะเนี่ยเห็นโอเล่แท้แกมีอ่ะว่ะเจลี่ยืนนี่จังตาวังเลยเจลี่ขอโทษด้วยจ้าวังยันยูคุณรู้เจตนาเลยอารมณ์ดีเลยไหมลูกจะนอนมาเจ้าบูล่ะเจตนาอะไรอะไรพี่ชิ้นลูกยาวไปยันยูยันยูรอเลยคุณรู้สั่งลิปยังพูดไหนเนี่ยด้วยเสี่ยวเจ้าสุนยัยเด็ดเจ๊ซูติ๋นเสียไม่รู้บ่าวญาญูอ่ะดาริอ้าลงอ่ะจนเราลุบไปไหนในอย่างนี้มั้ยญาญูเนี่ยจนจะมาดาริไม่รู้บ่าวだใบแม้ญาญูอคักแค่ผิดใจเสียเลี้ยงอกุญญีไปเกยดาลิดีรอกูเนี่ยเจ๊ซูရှင်เสียเลี้ยงโหเจ๊ซูติ๋นสกาก็เปล่าจินน่ะป่ะฮ่าจนเรากุญญีไหนตะลอกกุญญียงเลี้ยงเนี่ยรอเจ๊ซูရှင်ဆိုတဲ့สกาတော့ไม่ပြောပါနဲ့ญาญูอ่ะจตนาริอ้าลงပြေလဲသွားတယ်ဆိုတာလဲญาญูอပါဝင်อ้าลงจောက်ပါจนเราบ่มาဖြည့်ရှင်းไปไล่ย่าတာမဟုတ်ဘူးญาญูเนี่ยมาตะชาตะหยอดตาဆိုရင်လဲจนเราอခုလိုပဲกุญญีไปနေออกมาอ๋อบลูเว้ยผิดๆป่ะเสียเลยเนี่ยญูเนี่ยเจซุตินเนี่ยใส่เนี่ยเจซุสกาเลียก็ละคันไปป่ะก้าวมาพี่จ้าเดี๋ยวเราลองเจซุตินจริงๆนี่แหละส่วนแล้วเราไม่ยินတော့ป่ะครับบาเว้ยผิดๆญูอ่ะเราอ่ะญูเนี่ยทะมิ้นไซน์เลยอะคูโลเปลี่ยนพ่นနိုင်တာเว้ยวันตานี่ล่ะครับโหเอาถัดเลยดีแท้มักก็ออมเองเลยเรายงจีนี่ญูเลยไซน์นี้เปลี่ยนพ่นနိုင်รู้เปาะไปไอ้แท้ปูပြီးတော့วันตาอ่ะล่ะญาญูบ่มาบ่ลุกเข๋อูสรอ้าล้องอ่ะติดตัวรอปู่พี่รอวันตายายญาญูเอทะมิ้นใส่นี่อရှင်หลุเปลี่ยนมีออมเงินละญาญูจู้ซะมั้ยสိတ်แท้มาเลยออมเงินเล่นเลยหลุยงจีญาญูเอยงจีแจ็ดตายตะนี่ผิดละมาบ่ะเปียคงนี่กงล้องอ่ะตบพี่ตายล่ะตบท้าพี่ไปမမရဆိုင်ကတပတ်လောက်ပိတ်ထားတာဆိုတော့မိုင်းနေရကတ်နေပါအဲ့တော့ခုံတွေလည်းတန်းတန်းရှင်းရှင်းဖြစ်အောင်တော့ပြီးတော့အတုံးဆောင်ပစ္စည်းတွေအိုးခွက်ပကံတွေအကုန်လုံးလည်းတန်ရှင်းတွေအကုန်ပြန်လုပ်နော်ဟုတ်ကဲ့
พี่รอมาเลยรู้กันแล้วมาจะคุยเรื่องเสียชีวิตมารู้สัญญาเปลี่ยนเพื่อนมาจากที่อื่นสุดรอยังเล่าเรื่องลูกจ้ามาไม่พบแต่พี่แม่กูบอกกันสินะท้าพี่รอยังรู้ไหมวันสามมือเปียร์ไหมกางร่มพี่เอาจูซ่าไหมเนาะแต่เช่นเช่นเรื่องแข่งยาเนี่ยข้าจะรออันนู้นยังจีบมือเปียร์ยาวรู้มารู้ว่าปู่พี่จะจูซ่ามาพบไปละอาเซนเลือกเสียชีวิตเลยจ้านะ Hello, Mr. Jung. Hello, Mona. Nice to see you. Nice to see you again. Yes. Good evening. Tell me what's on your mind. Little trick here, you see that? Yes. Otomo Yosiga, you are well. Oh, you are man, Mate. ไปนาดิยันตะเบกะเลกองกอเดมิเยเมเดเดเมเมยัวยันโดกะมยาลีเยมุญญุมเวนะเบยมายีกาวินตวาชาดิเมงันโบยัวดุญญา Ataro Wailo Wawa Yishwe Jiji Le Le Ah, you're not going to go around. You're not going to go around. Gomo, let me leave a little bit of me. เสียเลยตะคุกคุกสิ่งเดียวมันเสียเลยใช่ป่ะเลยญาญูจนเราได้บ้ามาไม่รู้ป่าวจนญาญูเปล่าเสียชีโลลาเกล่ะบ้าเปล่าเสียชีโลเลยเสียเลยจนยังคงต้อมมาหมดโลญาญูบ้ามาไม่เล่นโลลาไม่อ่ะอ๋อเสียเลยยังคงมาจ้ามาหมดโลล่ะญาบังเราโดจ้าเมียเปียโหปัญญายิมุเนี่ยตุ้ยไปโซเลยส่วนเนาะจนเราชัดเจนเปลี่ยนลาเกมาญาญูก็บ้ามามาเสียไม่ใช่ป่าวเสียเลยเสียเลยตาคีตัวอ่ะสรเอาซ่าๆอย่าดูใส่ป่ะ ญาญูเลยอซ่าๆอย่าอศีปีมาป่ะโหบ้ามาอาไม่ช่อไล่เนาะอาไม่ช่อป่าวเสียเลย
ညညရဲ့ဆိုင်လေးကိုအရင်တိုင်းပြန်ပြောင်းညညစူးစမ်းမှာပါဒါပေမဲ့ပြဿနာဖြစ်ထားမှုတဲ့ခါကျတော့အရင်လိုပြန်ဖြစ်ဖို့ကလွယ်မှာမဟုတ်ဘူးဆိုတော့ညညနားလဲပါလေဘာပဲဖြစ်ဖြစ်ဂယူးဆိုင်ပါဟိုဆိုင်ထဲမှာလည်းတတိထားပြီးနေနော်ဟုတ်ကဲ့ပါဆရာလေးဟုတ်ဒါဆိုကျွန်တော်သွားတော့မယ်နော်ဟုတ်ကဲ့မင်းရလေကွာနေနိုင်လိုက်တာရန်ကုန်ရောက်ရင်ငါအိမ်ဝင်မှာဆိုတော့အခုမှပဲရောက်လာတော့တယ်သိပါတယ်လာဘူးဗျာငါကအခုကရန်ကုန်မှာမှမဟုတ်တာငါရဲ့ចောင်းဆရာအလုပ်ကနေမှာတာဝန်ကျနေရကွာမင်းအခုပြီးမှာပဲမလားအေးကွာဟိုပြီပဲလို့ပဲဆိုရမှာပဲဟိုပြီနေတော့တိတ်မဝေးပါဘူးပြီမျိုးကနေစိတ်မှန်လောက်ဝေးတဲ့ပတောင်းမြေမှာငါတာဝန်ကျနေရအဆဆရရရောအဆင်ပြေရလားအဆင်ကတော့တော်တော်ဟိုပြည်ရကွာတရွာလုံးကလည်းငါ့ကိုလေးစားကြတယ်ဂယုလည်းစိုက်ကြတယ်ကိုယ့်ရဲ့ဆွေမျိုးသားချင်းလိုတောင်ဖြစ်နေပြီအနေကြလာတော့လည်းငါလည်းအဲ့ဒီရွာလေးမှာကိုယ့်ရဲ့မိသားစုဝင်လို့ဖြစ်ပြီးတော့ကိုယ့်ရဲ့ရွာလေးလိုတောင်ဖြစ်နေရတာမင်းအဆင်ပြေတယ်ကြားလုံးကဝမ်းသာပါတယ်ကွာအဲ့တော့အခုရောက်တော့ရောက်ခိုင်းငါအိမ်မှာပဲတည်းစားရေးတောက်ရေးတော့ဘာမှပူစရာမလိုမင်းအေးအေးဆေးအနားယူလို့ရတာပေါ့ကွာအေးပါကွာမင်းပြောတယ်လို့မျိုးငါလည်းနေကျင်တာပေါ့ဒီနေ့ကငါကပညာရှိမှုနဲ့တွေ့ပြီးဆိုတော့မနေ့ပြန်ကလေးတွေကြောင်းမျိုးငါပြန်ရမှာမဟုတ်လို့ပါငါ့ကိုနားလည်ပြပါတကယ်စင်ရမင်းရလေကွာမင်းမျိုးနဲ့ရန်ကုန်နေကနီးတဲ့ခီးမှမဟုတ်တာမင်းခီးပန်းနေမှာပေါ့တညာတော့အိတ်သွားပါအောင်ကွာနော်မင်းမနည်းနည်းပါးပါးကူပြောပေးပါအောင်ကွာဒီမှာတငယ်ချင်းတွေကမတွေ့ရလဲကြာနေစကားလေးပါလေးပြောရအောင်တညာတော့အိတ်ပါအောင်ဆိုတော့ဘလို့မှမပြောလို့မရမင်းနည်းနည်းပါးပါးကူပြောပေးအောင်ကွာဟုတ်တာပဲကိုလင်းမောင်ရဲ့လားတဲ့ခေးကလည်းပင်မနေမှာပေါ့ဒီမှာညာရီပြီးမှပဲပြန်มาတော့လားဗာလဲအိုင်ရင်ကိုအားနာနေရလားမလီအကုန်နဲ့ကိုလင်းမောင်ဘယ်လောက်ရှင်းနေရဲဆိုတာအိုင်ရင်သိပါတယ်မဟုတ်ပါဘူးအိုင်ရင်ကဟိုကျွန်တော်ဆုံးတော့သူ့ကိုတေချာပြောပြပြီးပါဘူးဟိုကျွန်တော်ကဒီနေ့ကပညာရေးမှုနဲ့တွေ့ပြီးပြီးဆိုတော့မနေ့ပြန်ကလေးတွေကြောင်းပြီးပြန်ရမှာမဟုတ်လို့ပါအခုကျွန်တော်အိုင်ရင်တို့စီကိုဝင်လာတယ်ဆိုတာကလည်းဟိုကျွန်တော်ရန်ကုန်မရောက်ဖြစ်တာလည်းကြာပြီလေပြီးတော့အိုင်ရင်းနဲ့လောက်လို့ရမင်္ဂလာပွဲကိုလည်းကျွန်တော်ကမရောက်ဖြစ်ဘူးအခုတော့ကလေးတယောက်ဝင်နေပြီဆိုတာကြားလို့အချိန်ရအောင်လေးဝင်လာတာပါကိုလမောင်ပြောရလဲမှန်ပါတယ်ဟိုဒီရှားရပိတ်ရဒီမှာမရှိရပဲအော်ဟိုဒါနဲ့ကိုလမောင်ဟိုအိုင်ရင်းတစ်ခုလောက်တော့ပြောချင်တယ်ဟိုဒီရတော်တွင်မှာအိုင်ရင်းတို့သားလေးရဲ့ကင်မွန်းတပွဲလေးရှိတယ်အဲ့ဒါဟိုကိုလမောင်မပြန်လို့ရှင်ဆက်ဆက်လာခဲ့နော်အေးလီကွာမင်းလည်းမင်းမပြန်သေးဘူးဆိုရင်လာခဲ့နော်ရေမင်းငါနဲ့စကားကြီးပြောချင်းနေတိုင်းအောင်ကြီးလာခဲ့တော့အောင်စိတ်ချပါကွာငါမပြန်ပြစ်သေးဘူးဆိုရင်မင်းတို့စီကိုဆက်ဆက်လာခဲ့မှာပါစိတ်ချနော်အေးပါအေးပါကဲကော်ဖီတောက်လိုက်အောင်ကော်ဖီလေးအေးကုန်တော့ကျုပ်သမီးရောက်နေတာကြာပြီလားအရင်မကြာသေးပါဘူးជីជីဟဲခလေးနာမည်ပေးကမွန်တက်တောင်လုပ်ပြီပဲသမီးတောက်လိုက်အောင်ပြန်ခဏနေစင်းလာလိမ့်မယ်နော်ဟုတ်ကဲ့ပါជីជីလူအများကြီးမဖိတ်ပဲရင်းနေတဲ့သူတွေပဲဖိတ်တာမလို့ជីជីရောမုံနာရောမလာလို့မရအောင်တော့ဟင်တတိုင်းနာမည်ပေးကမွန်တက်ပေါ်အောင်လောက်တော့မှာပဲရစ်ချလာဦးစူပါဒီနာမည်လေးလာတာပဲမနာနင်ဒီနေ့အလုပ်မသွားဘူးလားငါနှလုံးနဲ့နဲ့အောင်းနေနဲ့ကိုတင်ဖေးကိုပဲလွတ်လိုက်တယ်မနာနင်နှလုံးအောင်းနေဆိုလို့ရှင်လဲ
မပေါ်စားတဲ့ဦးနော်။နေစင်းကလေးပါလေတေချာပြတဲ့နေ။အဲ့မှာအရင်ငါနားလဲပါတယ်။သမီးတငယ်ချင်းဟော။သမီးပဲပြောတော့အရင်ရေ။အလုပ်တွေပဲစွတ်လုံနေပြီ။ကျမ်းမာရေးကြတိတ်ပေတာပဲ။လူမကျမ်းမာရေးကအရေးကြီးဆုံးလေ။လူမမကျမ်းမာရင်သူတိတ်ချစ်တဲ့အလုပ်တွေဘယ်လိုလုပ်မှာလဲ။သူ့မှာတားတော့သမီးကလည်းရှိတာမဟုတ်ဘူးလေ။ကြည့်စမ်းပါအောင်မျက်စိရှိတဲ့မြိုင်နဲ့အတူတူကြည်လာတဲ့အိုင်ရင်နာမိခင်တယောက်ဖြစ်နေပြီပဲကြည်ကြည်လေးလေကို့သွေးသားမြေးအရင်တယောက်လို့ကို့မြေးဟာအဖွားလို့ခေါ်တဲ့အတန်လေးတော့ကြားချင်မိသားအိုင်ရင်အလုံးတော့ဆက်ဆက်တူတယ်ကန်းနော်။အဲဒါကတော့မမရဲ့ပါဆက်လို့။မင်းကိုအကုန်လုံးတွဲမဲ့ဟာရဲ့နော်။ဘာလို့ကြည့်ထားလဲ။ကျိုးတာလိုက်ဒီလားဆိုရမအောင်တော့တတ်တာပါလေ။ဟာတာမြိုင်တောက်လိုက်ပါ။မြိုင်တက်တာပါလေမောင်ရဲ့တတတာဟုတ်ရလားမြိုင်ရဲ့မြိုင်နှခမ်းလေးကြီးရတာဖြူဖက်ဖြူရောနဲ့မောင်ရဲ့ဆူရင်တတပဲမြိုင်တကယ်တတပါတယ်မောင်ရဲ့အကုန်လုံးကလည်းဝိုင်းပြီးတော့ခီးဆိုင်ကြတယ်မောင်ဟင်ရေချိုးတော့လေနော်နေလေလာပါသေးတယ်သူကလေးရဲ့ကင်မွန်းတက်ဖိတ်စာလာပို့ရင်းနဲ့မြ ्याय ရောနှလုံးအောင်တာမပေါ်ဘူးနဲ့ဆေးရုံမှာတေချာပြန်ပြဖို့ပြောသွားတယ်အရင်ပြောတာဟုတ်တယ်မြ ्याय ရဲ့ကျမယူဆေးခင်မှာတေချာလေးပြန်စစ်ဖို့လုပ်ပြီမြ ्याय အလုပ်တွေအရင်များတာဆိုတော့မြ ्याय တခုပြစ်သွားရင်မောအရင်စိုးရင်ရတယ်ဟုတ်ပါပြီမောင်ရဲ့ညာကိုအကြောင်းကိုသိပါတယ်သိလဲစိတ်ပူနေပါနဲ့ရောရေချူပြီးစင်းရတော့နော်အောက်မှာထမင်းစားဖို့ပြင်ဆင်ထားပါမယ်ဘူဘင်းရမည်အလုံးစံတာများအနောက်ဘက်မြင်နိုင်တဲ့အမအားလုံးပုံထမ်းပေးပါမယ်။ညနေကောင်းနေတော့ရေသိဆွေးနေပါလား။စိုင်းအောင်ဘလို့ဆက်လုပ်မယ်လို့စိတ်ကူးထားလဲဟမ်။အရင်လိုပြန်ဖြစ်ဖို့မလွယ်ဘူးဆိုရင်လည်းညညလက်မလွတ်ချင်သေးဘူးမေ။ပြန်ပြီးတော့စူးစမ်းကြည့်ရမှာပေါ့။အင်း။